လုံးမင်္ဂလာပါနော်ဒီနေ့ကျမရမ်ဇန်အတွက်ဟာလင်ချက်ပြပါမယ်ဟာလင်အတွက်ကိုအခုဆန်တစ်ခွက်သုံးပါမယ်ဂျုံစီကိုများကြိုက်တဲ့လူက2ခွက်ထည့်ပါနောက်ဂျုံစီအများကြီးမသုံးနိုင်တဲ့လူကလည်း1ခွက်ပဲထည့်ပါနော်ကျမတို့ဂျုံစီများနဲ့စားမှာဆိုတော့ဂျုံစီ2ခွက်သုံးပါနော်ဒါကလေးပဲကြမ်းနော်ကလေးပဲကြမ်းတစ်ဝက်ထည့်မယ်နောက်တစ်ခုကဒီပဲတစ်မျိုးထည့်မယ်နော်ဒီပဲကမှန်နော်ကျမတို့မိုင်းမှာဆိုတာပဲစင်ကောင်ကိုပြောမှာပါနော်ထော်ဒါဆိုလေပဲစင်ကောင်ပါနော်ဒီပဲစင်ကောင်နော်တဝတ်ထဲဘုနာလည်းနော်ခဏလေးလေးပဲစင်ကောင်ကိုပြောပိုင်တာပြင်နေတယ်နော်တဝတ်ထဲမယ်ဒါဆိုရင်တိုးရမှာနော်တဲနဲ့အိုးနဲ့တိုးစားပါနော်ဒီမှာချက်ဟုတ်တာကိုကျမတို့ရေးစိမ်လိုက်မယ်နော်ရေးစိမ်ပြီးတော့မှကျမပြင်တယ်လောလောဆယ်တစ်နိုင်နှစ်နိုင်လောက်ကိုရေးစိမ်လာမယ်ချင်းတက်တူတူလောက်ထည့်မယ်ခွာပြီးထားမယ်ဟာလင်ချက်ဖို့တော့ကို ready ဖြစ်ပြီနော်ရေးစိမ်ထားတာလည်းပြီးသွားပြီနော်အဲ့တော့ကျမကချင်းကျက်တူဖြူထောင်းထားတာတွေကိုထည့်ပါမယ်ဒါကျင်းချက်တုပ်ဖြူထောင်းထားတာဒါတအိုးစာရနော်ဒီအိုးနဲ့ဒါတအိုးစာပါနော်မဲသားတွေရေးဆေးထားတာကိုထည့်ပါမယ်မဲသားကြက်သားကြိုက်တာထည့်ပါနော်ဒီမှာအယိုးလဲပါတယ်နော်ကျမအယိုးနေပိုင်းနဲ့ရောပြီးချက်ပါမဲသားအသားရောအယိုးရောပေါ့နော်တွဲပြီးရောပြီးတော့တစ်ခါလည်းပြုတ်တယ်အဲ့တော့ဟာလင်အတွက်မဆလာပါနော်ဒါဟာလင်မစ်ကတ်မဆလာပါကျမတို့ကဂရမ်လဲဇီရာတစ်စုံထည့်မယ်နော်နည်းနည်းစီမို့တစ်စုံထည့်မယ်နော်တစ်စုံစီပဲနော်ဘာသာဟိုမဆလာကလည်းပူတာမဟုတ်ဘူးနော်ဂရမ်မဆလာနည်းနည်းထည့်မယ်နော်စနေမနဲ့ထည့်ရုပ်သီးစိမ်း6တောက်9တောက်လောက်ကိုထောင်းပြီးထည့်နော်ထုလိုက်နေတယ်ဒါလေးသားရုပ်သီးစိမ်းထည့်မယ်ရုပ်တင်းမအရောင်လေးနည်းနည်းလေးထည့်ပြီးနဲ့4ပုံပုံတစ်ပုံထည့်လိုက်ပြီးရင်နော်ဒီစားထည့်ပါမယ်ဒီလိုတိုးအပြည့်ထည့်ပြီးတော့ကျမတို့ငင်းဆုံးစူအောင်တဲမယ်ပြီးရင်မီးတစ်ခါလေး short ချပြီးတော့မှပြန်တဲမယ်နော်ကျမတို့လည်းစက်တော်အနီး3လုံးလောက်ကို3လေးလုံးလောက်ပါနော်ဒီလိုတစ်ချမ်းချမ်းပြီးတော့ကျမတို့ထည့်3လုံးလောက်ပေါ့နော်3လေးလုံးလောက်ဆိုလိုက်ပါတစ်ချမ်းချမ်းပြီးတော့ထည့်ထားလိုက်တစ်ခါလေးနော်အချိုတက်ဝင်မစုမချင်းကျမတို့တွေမှုန်မွေပေးနေမယ်နော်စူသွားပြီဆိုမှကျမတို့တွေသူ့ကိုမီးလျှော့မှာနော်ဒီမှာတော့ဟဲ့လေပြီးသွားပါပြီနော်အခုပူတင်နာကိုရေးဆေးပြီးတော့ကျမထည့်မယ်နော်မှန်တယ်လားနော်အကောလုံးကြည်လာပြီနော်တစ်ဖြည်းဖြည်းနဲ့ထပ်ပြီးတော့ဒီဆန်စည်းတွေကြည်ချင်းထပ်ပြီးတင်တာကျမလုံးဝမီးကိုအေးလေးနဲ့ချက်တာနော်မီးအေးလေးနဲ့ချက်ချင်းအဖြစ်လုံးဝမှန်တယ်လားအောက်လည်းမကတ်ဘူးနော်တူအနံ့လည်းမထွက်ပါဘူးအောက်လည်းမကတ်ပါနော်ဒါဟန်လည်းမှာမွေးပြီးတော့လေအရသာရှိလိုက်တာနှစ်ပြန်ဝါဖြေပွဲတော့ကြိုတင်ပြီးချက်ထားတာပါနော်နှစ်ပြန်ဝါဖြေတဲ့အိမ်တွေကိုဝေပေးပါမယ်နော်ဝါဖြေသမားတွေပို့ဖို့တော့ချက်ထားတာနော်ဟိုးလာပဲ
နောက်ဆုံးမှာတော့ကျမတို့ပူတီနာအရွက်ကလေးကိုထည့်ပါမယ်ပူတီနာအရွက်ကလေးအုပ်ပြီးသွားရင်တော့ဟန်လင်ကတော့ပြီးသွားပါပြီနော်ကျမတို့တွေရမ်ဇန်လမှာဒီဟန်လင်မျိုးဒီလိုပုံစံမျိုးကိုချက်စားလို့ရအောင်လို့ကျမတင်ပေးလိုက်တာပါနော်တငယ်ချင်းတွေအားလုံးကိုလည်းကျေးဇူးတင်ပါတယ်အကယ်၍ကျမချက်တဲ့ဟန်လင်ကိုကြိုက်နှစ်သက်တယ်ဆိုရင်လည်း like and share လေးတွေလုပ်ပေးကြပါလို့နော် subscribe လေးတွေနဲ့ like and share လေးတွေလုပ်ပေးပါလို့မသိတဲ့လူတွေလည်းချက်စားလို့ရတာပေါ့နော်သိတဲ့လူကတော့ကြော်သွားပါနော်မသိတဲ့လူတွေအတွက်ကိုကျမအဓိကထားပြီးတော့ချက်ပြတာပါနော်အရင်လဲစကောက်ပါတယ်ကျမချက်တဲ့ဟန်လင်သည်လုံးဝကိုအရသာရောအနံ့ရောအကုန်လုံးကွက်တီပါအားလုံးကိုကျေးဇူးတင်ပါတယ်ဘိုင်ဘိုင်